မိမကိုလိုချင်ကြတဲ့ချက်စီးပရိသတ်တွေအနေနဲ့ဆိုလို့ရှိရင်တော့ဒါကမျှော်လင့်ချင်စရာကောင်းတဲ့သတင်းတစ်ပုဒ်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ဟိုင်းပါခင်ဗျာ။ကျွန်တော်ရဲ့ခြေရတဲ့ညီကိုမောင်နှမချက်စီးပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကုန်နော်။ဒီဗီဒီယိုမှာကျွန်တော်အနေနဲ့သတင်းထွက်ပေါ်ထားတဲ့သတင်း Breaking News 3ပုဒ်ကျွန်တော်တင်ပြပေးသွားချင်တာပဲဖြစ်ပါတယ်။ပရမဆုံးသတင်းတပုတ်အနေနဲ့ကတော့ကျွန်တော်တို့ရဲ့နီးပြအသည့်ဖြစ်လာဖို့ရှိနေတဲ့ Mauricio Pochettino ရဲ့ saturation မှာညီကိုတို့ရဲ့ချိန်နေနေပါပြီ Mauricio Pochettino သာနဲ့ Chelsea အသင်းရဲ့လာမယ့်နီးပြအသည့်ဖြစ်လာဖို့အတွက်เนาะ 100% နီးနီးကိုချိန်နေနေပြီဖြစ်တယ်။ Club အသင်းဘက်ကလည်းတရားဝင် announcement ကိုမကြာခင်မှာပြုလုပ်သွားဖို့အတွက်ကြံရည်နေပြီဖြစ်တယ်။အဆအဆရရအားလုံးကအစဉ်ပြေတယ် Pochettino ဘက်ကလည်းကောင်းချိန်နဲ့ Chelsea အသင်းရဲ့တာဝန်ရှိသူတွေဘက်ကလည်းโอเคပြီမိစိမ့်ပြပြီပေါ့เนาะဆိုတော့မကြခင်မှာဒီကျွန်တော်တို့ announcement official announcement ကျွန်တော်တို့မြင်တွေ့ရတော့မှာဖြစ်တယ်ဆိုတော့ Chelsea နီးပြဘသူဖြစ်မှာလဲ Pochettino မခံသေးဘူးလားဆိုတော့ break that များစိတ်အေးအေးသာထားလိုက်ပါ Pochettino ကဖြစ်လာပါတော့မယ်ဆိုတော့ကြိုက်ချင်းမကြိုက်ချင်းတွေရဲ့တက္ကနတစ်ဖက်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ရောက်လာတဲ့နီးပြအနေနဲ့ကိုယ့်အသင်းပေါ်မှာအကောင်းဆုံးတွေကိုစွမ်းဆောင်ပေးနိုင်ဖို့ကိုပဲကျွန်တော်တို့အနေနဲ့ယုံကြည်မျှော်လင့်ဆူတောင်းရမှာဖြစ်တယ်ဒီ data မှာတစ်ဆက်သေးပါတက်လာလဲဆိုတော့ Angolo Conte ရဲ့စာချုပ်သစ်ချုပ်ဆိုမှုပေါ့နော်အားလုံးသိထားတဲ့အတိုင်းပဲ Angolo Conte နဲ့ Chelsea အသင်းကြားကစာချုပ် saturation ကဆိုလို့ရှိရင်ကနဦးသတင်းတွေကတော်တော်လေးအစဉ်ပြေတယ်ကျွန်တော်တို့ကြားလိုက်တယ်တော်တော်လေးနီးစပ်နေပြီပါညာဆိုပြီးသတင်းထွက်ပြီးမှသတင်းကပြန်မြုပ်သွားတာပေါ့နော်ဆိုတော့အဲ့ဒီ data မှာပရိသတ်တွေနဲ့ Angolo Conte ကစာချုပ်တက်တန်တိုးလိုက်တာလားမတိုးလိုက်တာလားစသဖြင့်ဝေဝဲမရဖြစ်နေတဲ့အနေထားမှာကျွန်တော်ပြောနိုင်တာအခုချိန်ဒီအန်ဂိုလိုကွန်တီနဲ့ Chelsea တင်းတို့ကြားမှာတက်တန်တိုးစာချုပ်ချုပ်ဆိုထားနိုင်ရင်မရှိသေးဘူး Transfer Market ရဲ့လက်ရှိအနေအထားရဆိုလို့ရှိရင်2023ဒီဂျွန်လမှာပဲအန်ဂိုလိုကွန်တီဟာ Chelsea တင်းနဲ့စာချုပ်တက်တန်ကုန်ဆုံးတော့မှာဖြစ်တယ်။သို့တော်လည်းပဲ Mauricio Pochettino ရောက်ရှိလာခြင်းနဲ့အတူ Pochettino ဟာဆိုလို့ရှိရင်အန်ဂိုလိုကွန်တီကိုသူ့ရဲ့ plan ထဲမှာထည့်သွင်းထားစေဖြစ်တယ်လို့သိရတယ်။ဒါကြောင့် Pochettino ဟာဒီ Angolo Conte ကိုသူ့ရဲ့ squad အတွင်းမှာဆက်လက်ထိန်းသိမ်းသွားဖို့ရှိနေပြီးတော့ Angolo Conte နဲ့ Mauricio Pochettino တို့ဟာဆိုလို့ရှိရင်အပြန်အလှန်ပေါ့နော်ကျွန်တော်တို့တဦးနဲ့တဦးဖြစ်သွားနိုင်တယ်ပေါ့နော်ကွန်တီရှိနေတဲ့အနေအထားကြောင့်ပိုချက်တီနိုပျော်ရွှင်သလိုပိုချက်တီနိုကလည်းအန်ဂိုလိုကွန်တီကိုစကွတ်ထဲမှာဆက်လက်ပြီးထိန်းသိမ်းခြင်းနဲ့အတွက်ကြောင့်မလို့မကြခင်မှာပဲအန်ဂိုလိုကွန်တီရာဆိုလို့ရှိရင်လည်း Chelsea အသင်းနဲ့စာချုပ်သစ်ချုပ်ဆိုသွားနိုင်တဲ့အလားအလာကောင်းတွေကိုပိုင်ဆိုင်ထားတယ်လို့ကျွန်တော်သိရတယ်။ကွန်တီနဲ့ Chelsea အသင်းတို့ကြားကဆွေးနွေးမှုတွေကလည်းအဆင်ပြေတယ်ပေါ့နော်။သို့တော်လည်းပဲကျွန်တော်တို့ totally agreement ရရှိဖို့ကကျွန်တော်တို့တရားဝင် announcement ကလည်းဖြစ်မလာဘဲနဲ့စာချုပ်တက်တန်းဆွေးနွေးမှုကိစ္စကပြန်ပြီးတော့ငုံရှိုးသွားတဲ့အနေအထားဖြစ်တယ်ဒီအနေအထားပေါ်မှာခုပိုချက်တီနိုရောက်ရှိလာခြင်းနဲ့အတူအချင်းတွေကပြန်လည်ပြီးတော့အကောင်းဘက်ကိုထပ်ပြီးတော့ဦးတည်လာတယ်ပိုချက်တီနိုကိုယ်တိုင်ကလည်းအန်ဂိုလိုကွန်တီအပေါ်မှာယုံကြည်မှုအပြည့်အဝရှိတဲ့အတွက်ဒီတည်င်းနှစ်ခုကဆက်ဆက်ဆက်ချူရေးရှင်းအနေနဲ့ကျွန်တော်အနေနဲ့ဖော်ပြလိုက်ရတာဖြစ်တယ်ဆိုတော့နောက်တစ်ပုတ်ကိုသွားရအောင်ဗျနောက်ထပ်တည်င်းလေးကတော့ကျွန်တော်တို့ဒက်ကလန်ရိုက်ရဲ့ဆက်ချူရေးရှင်းဖြစ်ပါတယ်ဆိုတော့ဒက်ကလန်ရိုက်ကိုကျွန်တော်ကြိုက်တယ်လိုလဲလိုချင်တယ်ဒါပေမဲ့အမြဲတမ်းဒက်ကလန်ရိုက်နဲ့ပတ်သက်ပြီးတော့စဉ်းစားတဲ့နေရာမှာမဖြစ်နိုင်တဲ့ဘက်ကကျွန်တော်အမြဲတမ်းတွေးရတဲ့တစ်ခုကပြောင်းရွှေ့ခြင်းပဲဖြစ်တယ်ကျွန်တော်တကယ်အသေးအံခေါ်ခဲ့တုန်းကလည်းဝဆန်းအနေနဲ့မဖြစ်နိုင်တဲ့ပြောင်းရွှေ့ခြင်းမျိုးတွေကိုတောင်းဆိုခဲ့တာရှိတယ်အခုတော့ဒက်ကလန်ရိုက်ဟာအာဆင်နယ်အသင်းနဲ့သတင်းပို့ပြီးတော့ကြေလောင်စွာထွက်ပေါ်နေပေမဲ့ကျွန်တော်တစ်ဖက်က Chelsea အသင်းကလည်းဒက်ကလန်ရိုက်ရဲ့အနေထိုင်နဲ့ပတ်သက်ပြီးတော့အခုထိလက်လျှော့လိုက်တာမျိုးမရှိသေးတဲ့အချိန်မှာအခုနောက်တဲ့သတင်းအရာပေါ့နော်ဝဆမ်ဘက်ကကစားသမားကိုဒီမီယာလီထရန်စဖာဝင်းတို့မှာဆုံးရှုံးမယ်ဆိုတော့ကိုလက်ခံထားပြီးဖြစ်တယ်။သို့တော်လည်းပဲသူတို့ဟာဒဂလာရိုက်ကိုရောင်းချမှုကနေပြီးတော့ပေါင်တန်း100အနေဆုံးသူတို့မှန်ထားပြီးတော့အမြင့်ဆုံးပေါင်တန်း120လောက်ထိရောင်းချမှုကနေပြီးတော့အမြင့်ဆုံးရရှိနိုင်လိမ့်မယ်လို့ဝဆမ်ယူနိုက်တက်အသင်းဘက်ကယုံကြည်ထားတယ်ဆိုပြီးဖော်ပြလာခဲ့တာဖြစ်ပါတယ်ညီကိုတို့ရေ။ဆိုတော့ကျွန်တော်ဒက်ကလန်ရိုက်ကိုကြိုက်ပါတယ်ကျွန်တော်ဗီဒီယိုလေးရှေ့မှာလုတ်ခဲ့ပါတယ်ကျွန်တော်ကိုအများအားပေးခဲ့ကြတဲ့ပရိသတ်တွေဆိုလို့ရှိရင်လည်းတိမာပါဒက်ကလန်ရိုက်ကိုကျွန်တော်ဘလောက်ထိအန်ဇိုဖာနန်ဒက်နဲ့တွဲပေးစေခြင်းတလဲပေါ့နော်သို့တော်လည်းပဲလက်ရှိထွက်ပေါ်နေတဲ့ saturation တွေကကြည့်မယ်ဆိုလို့ရှိရင်ပြောင်းရွှေ့ကြီးပေါင်တန်းတရာဆိုတာကြီးကတော့နည်းနည်းတော့စဉ်းစားမယ်အပိုင်းတော့ရှိတယ်တန်းတရာဆိုရင်တော့မဗျာ90ရာခိုင်နှုန်းတော့စဉ်းစားပြီးတော့90ရာခိုင်နှုန်းကတော့ဝယ်လို့ရတယ်ဒါပေမဲ့ပေါင်တန်း120ဆိုတာကြီးကတော့ overrated ကြီးလို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်အန်ဆိုဖာနန်ဒက်တောင်ပေါင်တန်း100ဝင်းကျင်ပေးရတယ်ဆိုတော့ဒက်ကလန်ရိုက်ကပေါင်တန်း100ဆိုတာကနည်းနည်းလက်ခံလို့ရပြီမဲ့ level ပေါ့နော်ဟိုချက်စင်းအနေနဲ့ကတော့နည်းနည်းလေးအကျက်ရိုက်နိုင်တဲ့အနေအထားမျိုးဖြစ်တယ်ဒါပေမဲ့လေဟိုတရားသေးတော့ပြောလို့တော့မရဘူးပေါ့ဗျာဟိုအသင်းကစားသမားတွေရောင်းချမှုကနေဒီပတ်စံကရှာနိုင်ကောင်းရှာနိုင်ပြီမဲ့လေဒါကြောင့်ချက်စင်းအသင်းဟာတစ်ဖက်ကလာဗီယာတို့လိုမျိုးလူငယ်စားသမားလေးတွေဘက်ကိုပို့ပြီးတော့ဖိနေတယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ဒီကလာရိုက်ရောက်လာရင်တော့အန်ဆိုဖာနန်ဒက်နဲ့တကယ်ကိုချူမိန်နဲ့တွဲဖက်မှုတစ်ခုဖြစ်လာနိုင်ပြီမဲ့လေ
အဆိုပါဝဆန်းရက်တဲ့အသင်းရဲ့ရိတ်တဲ့ဖီဟာဆိုလို့ရှိရင်တော်တော်လေးကျွန်တော်တို့ခေါ်ယူတဲ့နေရာမှာဟိုအခက်ခဲဖြစ်နိုင်နေစဉ်းစားမယ့်အချက်တစ်ချက်ဖြစ်ချက်စီးတဲ့အတွက်ရှိနိုင်တယ်လို့ကျွန်တော်ထင်နေပေါ့နော်ဒါဒီကနေ့ညနေခင်းလေးမှာပဲတက်လာခဲ့တာဖြစ်တယ်ဒက်ကလန်ရိုက်ရဲ့ situation ကတော့ဈေးကမတက်တာဘူးဗျာနော်မချီမဆန်အနေအထားမျိုးမှာတော့ရှိနေသေးတယ်ပေါင်သန်း100တောင်မှကျွန်တော်ရနေလေးများတယ်ထင်တယ်သို့တော့အန်ဆိုဖာနန်ဒက်ရဲ့ situation နဲ့ရှင်ရင်တော့လေလက်ခံလို့အတိုင်းအတာတစ်ခုရပြီပဲပေါင်သန်း120ရောက်အရင်များတယ်ဗျာဒီလားဆိုတော့ဘာလို့ဆိုကစားသမားကိုလစာကြီးပေးရအောင်မှာနေ solution ကခေါ်ယူဖို့အတွက်ကြိုက်ပါမလားပေါ့နော်အဲ့လိုမျိုးတော့ကျွန်တော်အနေနဲ့တွေးမိတာရှိတယ်ဆိုတော့ declare situation ကျွန်တော်တင်ပြပေးချင်တာဖြစ်ပါတယ်ဆိုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကျွန်တော်ပရိသတ်တွေကိုတင်ပြပေးချင်တာကတော့ person jamie ရဲ့ superstar ဖြစ်သူနေမာပဲဖြစ်ပါတယ်လက်ရှိထွက်ပေါ်နေတဲ့သတင်းတွေအရကျွန်တော်တို့လူသိရှင်ကြမဟုတ်ပဲနဲ့ပေါ့နည်းနည်းလေးကျွန်တော်တို့လွတ်လွတ်ဝပ်ဝပ်ပေါ့နော် person jamie ဟာနေမာနဲ့ဆွေးနွေးနေတာတွေရှိတယ်လို့သိရတယ်အဲ့ဒါကဘာလဲဆိုတော့ person jamie ရဲ့တာဝန်ရှိသူတွေအနေနဲ့ငါတို့မင်းကို DR ဒီအကုန်မှာအသင်းကနေထွက်ခွာခွင့်ပြုမယ်ဆိုတဲ့အချက်ကိုနေမာကိုနည်းနည်းလေးပုံရှုပ်ွယ်ရှုပ်ပေါ့နော်လူမသိသူမသိတတိပေးထားတဲ့အနေအထားမျိုးတွေရှိတယ်လို့ source တွေကဖော်ထုတ်လာကြတာပဲဖြစ်ပါတယ်။ဒါကြောင့်လက်ရှိချိန်မှာဆိုလို့ရှိရင်လည်းနေမာကိုယ်တိုင်ကရာသီကုန်မှာသူ့အနေနဲ့ person jamming ကနေထွက်ခွာရမယ်ဆိုတာကိုကောင်းကောင်းနားလည်သဘောပေါက်ထားပြီလို့ဖော်ပြတယ်။နှစ်ဦးနှစ်ဖက်လက်ရှိချိန်မှာဆွေးနွေးနေကြတယ်ပေါ့နော်။တခြားတစ်ခုကတော့ person jamming အနေနဲ့တစ်နှစ်ကိုယူရို90ကျော်လောက်ပေးချေနေရတဲ့နေမာအတွက်ကုန်ကျနေရတဲ့ငွေကြေးတွေကိုသူတို့အနေနဲ့ save လုပ်ချင်ပြီလို့သိရပြီးတော့ superstar ကိုရောင်းချတော့မယ်ပေါ့နော်အသက်အရွယ်လည်း30ကျော်လာပြီဖြစ်တဲ့အတွက် person jamming ဘက်ကကျေနပ်သွားပြီဒီစားသမားကိုသုံးလို့ပေါ့နော်ဆိုတော့ Neymar ရဲ့ saturation ကတော့ကျွန်တော်တို့ကနက်ဦးတည်င်းတက်တက်လေးထွက်ထားသလိုအတိုင်းပဲအခုတော့ပို့ပြီးတော့ပြင်ပြင်လာခဲ့ပြီဖြစ်ပြီးတော့စားသမားဟာချိန်တည်သွားပြီ person jamming ကထွက်တာကတော့ဆိုတော့ဘယ်အသင်းကိုပြောင်းမလဲအဲ့ဒီမှာရင်ခုန်မှုကောင်းတာကစားသမားဒီ premier league ကိုပြောင်းရွှေ့မယ်လို့ကျွန်တော်တို့ဆိုလာတာပဲဖြစ်တယ် premier league ကိုပြောင်းရွှေ့ဖို့အတွက်စိတ်အားထက်သန်မှုလည်းအပြည့်အဝရှိတယ်လို့လည်းဆိုတယ်ဒီနေ့ထားမှာပြီးခဲ့တဲ့ january transfer window လောက်တွေတုန်းက top league အနေနဲ့နေမာကိုအသင်းနဲ့ခေါ်ယူဖို့အတွက်ဆွေးနွေးခဲ့တယ်ဆိုပြီးတော့တည်င်းလေးတွေတဲတဲထွက်ပေါ်ခဲ့မှုတဲ့အတွက် chelsea ကလည်းဒီ saturation မှာစောင့်ကြည့်သွားရမယ်အသင်းအဖြစ်ပါဝင်နေသလိုလက်ရှိဖော်ပြချက်တွေအရဆိုလို့ရှိရင်လေ Manchester United နဲ့ Chelsea တို့ဟာဒီကစားသမားအတွက် possible transfer တွေပြုလုပ်လာနိုင်တဲ့အသင်းတွေအဖြစ်သတ်မှတ်ခြင်းခံထားရတာကျွန်တော်တွေ့ရပါတယ်။တစ်ဖက်မှာတော့ Chelsea ပရိသတ်တွေအနေနဲ့လက်ရှိတိုက်စစ်မှာပုံနေတဲ့အနေအထားမျိုးတွေကြောင့် Neymar ကိုမလိုအပ်ဘူးလို့ယူဆတဲ့အပိုင်းတွေလည်းရှိပေမဲ့တစ်ဖက်မှာလည်း Neymar ကို Chelsea ခေါ်ယူမယ်ဆိုလို့ရှိရင်အသင်းရဲ့ဟိုတောင်းပန်တွေကိုအများကြီးရှင်းထုတ်သွားနိုင်တဲ့အနေအထားမျိုးတွေလည်းရှိတာပေါ့သို့တော့ဒါတွေက Pochettino နဲ့လည်းတစ်ဖက်ကပြန်ပြီးတော့ဆက်နွယ်နိုင်တဲ့အနေအထားမျိုးတွေရှိတယ်သို့တော့လက်ရှိသတင်းထွက်ပေါ်တဲ့အတိုင်းတင်ပြပေးရမယ်ဆိုလို့ရှိရင်တော့ person jamming ရဲ့တာဝန်ရှိသူတွေက Neymar ကိုအတိပေးခဲ့ပြီးဖြစ်တယ်လို့ Neymar အနေနဲ့လည်းပြင်ဆင်ပြီးပြီး Premier League ကလပ်တွေကိုပြောင်းရွှေ့ဖို့အတွက်အလေးတာတယ်နော်ဆိုတော့ Neymar ကိုလိုချင်ကြတဲ့ Chelsea ပရိသတ်တွေအနေနဲ့ဆိုလို့ရှိရင်တော့ဒါကမျှော်လင့်ချင်စရာကောင်းတဲ့သတင်းတစ်ပုဒ်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ပရိသတ်တွေအနေနဲ့ရောဒီအပေါ်မှာဘယ်လိုမြင်ကြလဲနေမာကိုချက်စီတင်လို့လားဒီကလန်ရိုက်ရဲ့ပြောင်းရွှေ့ခြင်းအပေါ်မှာရောဘယ်လိုသတ်မှတ်ခြင်းကြလဲအန်ဂိုလိုကွန်ဒေချက်စီတင်ရဲ့စာချုပ်သက်တမ်းတိုးဖို့အတွက်ရောဘလောက်ထိမျော်လင့်တောင်းတကြလဲဆိုတာကိုအောက်ကကွန်မန့်တွေမှာဝင်ရောက်ပြီးတော့မှတ်ချက်ပေးရေးသားခဲ့ကြလို့ရပါတယ်ခင်ဗျ CPTV YouTube Channel နဲ့ Line Facebook Page တွေမှာစိတ်ဝင်စားစရာချက်စီတင်အကြောင်းတွေကိုယခုလိုမျှဝေပေးနေတာဖြစ်တဲ့အတွက် Like and Subscribe Like and Follow နဲ့ဒီဗီဒီယိုကိုလည်း Like and Share လေးနဲ့ကူညီပေးသွားကြပါဦးခင်ဗျကျေးဇူးများကြီးတင်ပါတယ်ဗျကျေးဇူး See you next video. Bye.